ဲလာတဲ့နေရာစတည်ပြီးကျင်းပနေတယ်ဘရမကြီးမျိုးတို့တော့တတိယပူမအစည်းအဝေးဒီဒီလာ23ရက်နေ့နဗံဘဝခါနော်ဒီဒီ23ရက်နေ့မနေ့မှာပြန်လည်ကျင်းပမယ်ကိုကျော်ကအနိုင်ရရှိထားတဲ့ဤသို့တော်ကိုယ်စလဲတွေမြို့သားလွတ်တော်ကိုယ်စလဲတွေအားလုံးကိုလဲတွေအားလုံးကိုဟုတ်ဒီဘဝလာတဲ့နေရာစတည်ပြီးကျင်းပနေတယ်ဘရမကြီးမျိုးတို့တော့တတိယပူမအစည်းအဝေးဒီဒီလာ23ရက်နေ့မနေ့ပါဘယ်ခါနော်ဒီဒီ23ရက်နေ့မနေ့ပါပြန်လည်ကျင်းပမယ်လွတ်တော်အစည်းအဝေးကိုတက်ရောက်ဖို့တက်ဆိုင်ရာလွတ်တော်ဥပဒ္ဓတရားဖိတ်ကြားထားပြီးဖြစ်ပါတယ်အဲ့လိုဖိတ်ကြားထားဒီမတိုင်ခင်မှာပဲကျွန်တော်တို့မျိုးသားလူမျိုးစုခွဲကြောဟုတ်ကဲ့ဗျာ။ဒီဆန်းစုကြီးကဖွဲ့ချုပ်ကလွတ်တော်ကိုယ်စားလှယ်ပြီးဆိုင်ရာလွတ်တော်အသီးသီးကိုတက်တဲ့ခါမှာလွတ်တော်ဥက္ကရာရှင်းမောင်မှာကျန်းတစ္ဆာချိန်ဆိုတဲ့အခါဖွဲ့စည်းပုံခြေကောင်ဥပဒေဒေသလိုက်နာပါမယ်ဆိုတဲ့အခါရပ်ကိုပဲသုံးကျွဲဖို့အကြံပြုသွားတယ်တော့ဒီလိုပါပဲအီဗီလာစကူရဲ့နေကတော့ဖွဲ့ချုပ်ဘိုးလုံးတော်ဖွဲ့ဝင်နဲ့အတွင်းဖွဲ့ဝင်ဖြစ်တဲ့ဆရာဦးရောင်ကနေပြည်တော်မှာရှိတဲ့ဖွဲ့ချုပ်ဦးချင်းအောင်ဦးလေးဆိုင်ခုံယုံကခေါ်ယူပြစ်ဆုံးပြစ်ဆုံးပြီးတော့ရှင်းလင်းပြောက်သူတို့ရှင်းပြတာကတော့အခုကျင်းပြထားတဲ့ကိစ္စသူတို့ဖွဲ့စည်းပုံခြေကောင်ဥပဒေနဲ့မသက်ဆိုင်ပါဘူးပြောပါတယ်ဆိုတာကတော့ဇုံတရားထုတ်တယ်မှုမရသေးဘူးဆိုတဲ့အဓိပ္ပာယ်ဒါကြောင့်မလို့မျိုးသားတို့ကဖွဲ့ချုပ်ကပြည်သူ့လွတ်တော်ကိုယ်စားလှယ်ပြီးမျိုးသားလွတ်တော်ကိုယ်စားလှယ်ပြီးဒီ23ရက်နေ့မှာကျင်းပမယ်ဒီ23ရက်နေ့မှာကျင်းပမယ်ပြည်သူ့လွတ်တော်နဲ့နောက်နေ့မှာကျင်းပမယ်မြေသားလွတ်တော်စီးရီးတယ်။ဟုတ်ပါဆရာဦးညောင်လေးကဒီကိစ္စနဲ့ပတ်သက်ပြီးအီလီယွန်ဆက်လက်ပြီးနိုင်စီစဉ်ဆောင်ရွက်ထားတယ်ဒီဒီ20ရက်နေ့မြေသားလူမျိုးစုဖွဲ့ချုပ်ရေးမှန်းလာချုပ်ရုံးပါဒီဝင်းပြည်ပစာနယ်ဇင်းဘုံတော့တွေ့ဆုံတော့ကြပါအမရောကတော့ခွေးကြီးရပဲ့နိုင်ရထားတယ်ခွေးကြီးလေးခွေးလေးတွေနဲ့အမျိုးသားလွတ်တော်ခွေးလေးတွေတိုင်းဒေသကြီးခွေးလေးတွေကိုလွတ်တော်ခွေးရရပတ်သက်လို့ဒီကောင်းချက်ခွေးကြီးချေပြီးတော့နောက်အမေဘာကဲစင်းစင်းကမ်းနဲ့ပတ်သက်နောက်အဲ့ဒီကမ်းနဲ့ဒီလိုနဲ့ပြည့်စင်ကြီးအတက်ပြင်းရလို့ခေါ်တယ်conflict resolution ဆိုတာအဲ့လိုပါ။အဲ့ဒီကိုဟုတ်ကဲ့ပုံရိုင်းလမ်းကြည့်ပြီးပြီးချက်ကိုရကတော့ဆက်ဆက်ပြီးဆက်နေရဆက်လက်ပြီးခုချဆွေးနွေးနေပါလေ။နောက်မှာလည်းဒီနေ့ဆက်လက်ပြီးလုပ်မှာဖြစ်ပါဘူး။ဘုရားကံနဲ့လို့